င်္ဂလာပါရှင်2015ခုနှစ်ဧပြီလ29ရက်ဗုဒ္ဓဟူးနေ့ညပိုင်းလွတ်လပ်တဲ့အာရှအသံ RFA ရဲ့ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီကျွန်မဟိမာဆိုပါ RFA အစီအစဉ်တွေကိုမြန်မာစံတော်ချိန်ည8နာရီခွဲကနေ9နာရီထိတင်ဆက်သွားမှာပါဒီအစီအစဉ်ကိုပဲနောက်တစ်နေ့မနက်9နာရီခွဲမှာတစ်ချိန်နေ့လယ်10နာရီမှာတစ်ချိန်ပြန်ပြီးထုတ်လွှင့်ပေးနေတဲ့အကြောင်းကိုလည်းအသိပေးရပါတယ်ဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစပြီးတင်ပြပေးပါမယ်ရှင်ဝါကူပိုင်းအုတ်ချုပ်ခွင့်ရဒေသပန်ဆန်းမြို့မှာကျင်းပမဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေရဲ့ညီလာခံမှာကိုကံကိုပိုင်းအုတ်ချုပ်ခွင့်ရဒေသကတိုက်ပွဲတွေရပ်တန့်ရေးအတွက်အသေးစိတ်ဆွေးနွေးကြမယ်လို့သိရပါတယ်။ကိုကံဒေသမှာလက်တလောဖြစ်နေတဲ့တိုက်ပွဲတွေအများဆုံးရပ်ဆဲနိုင်ရေးနဲ့ငင်းငန်းရေးကိုနိုင်ငံရေးနည်းလမ်းနဲ့ဆွေးနွေးနိုင်တဲ့အထိအဓိကထားဆွေးနွေးကြမယ်လို့ညီလာခံကျင်းပရေးကော်မတီဝင် UWSC ဝါပြည်သွေးစည်းညီညွတ်ရေးတက်မတော်ပြောခွင့်ရသူဦးအောင်မြင့်ကပြောပါတယ်။မေလ၁ရက်နေ့ကနေ၃ရက်နေ့ကြာကျင်းပမဲ့အဲ့ဒီညီလာခံကိုအစိုးရနဲ့တိုက်ပွဲဖြစ်ပွားနေတဲ့ကိုကံလက်နက်ကိုင်အဖွဲ့ MNDAA ရခိုင်တပ်မတော် Aragon Army နဲ့တအောင်းပလောင်လွမြောက်ရေးတပ်မတော် TNLA အဖွဲ့တို့လည်းတက်ရောက်မှာဖြစ်ပါတယ်။လောက်ကင်ဒေသမှာအစိုးရနဲ့ကိုကံတိုက်ပွဲတွေအစိုးရနဲ့ကိုကံတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားနေတာ၂လကျော်ကြာနေပြီဖြစ်ပါတယ်။ဒါပြင်ရခိုင်ပြည်နယ်ကြောက်တော်မြို့နယ်မှာလည်းရခိုင်တပ်မတော်နဲ့အစိုးရတပ်တွေကြားတိုက်ပွဲတွေဖြစ်နေပါတယ်။UWSA အဖွဲ့မိုင်လာအဖွဲ့နဲ့ KIO ကချင်လွတ်မြောက်ရေးအဖွဲ့တို့ဦးဆောင်ကျင်းပတဲ့ပန်ဆန်းညီလာခံကိုတိုင်းရင်းသားလက်နက်ကအဖွဲ့၁၂ဖွဲ့ဖိတ်ကြားထားတယ်လို့သိရပါတယ်ရှင်။ဘာသာသာသနာညှိနှိုင်းစေမှုပုံမှန်295ကကြီးနဲ့တရားစွဲထားတဲ့အမှုကိုပယ်ဖြတ်ပေးဖို့ဆရာတော်ဦးဥတ္တရနဲ့တန်ငါ၄ပါးကနေပြည်တော်ပြည်အောင်စုတရားလွှတ်တော်ချုပ်ရုံးကိုစတင်ထားတယ်လို့သိရပါတယ်။ဒီပုံမှန်နဲ့တရားစွဲထားတာဟာရန်ကုန်တိုင်းဒေသကြီးသာသနာရေးမှူးဦးစိန်မော်ကသူ့သဘောနဲ့သူစွဲထားတာမှုပယ်ဖြတ်ပေးဖို့အတွက်ပြည်တော်စုတရားလွှတ်တော်စီစတင်ခဲ့တာလို့ဆရာတော်ဦးဝတ်တော်ကမိန့်ပါတယ်။တာမွေမြို့နယ်မဟာသန္တိဒုက္ခကျောင်းတိုင်းမှာသတင်းသုံးနေတဲ့ဆရာတော်ဦးဝတ်တော်အပါအဝင်တန်ငါအပါ20လောက်ကိုပြီးခဲ့တဲ့နှစ်ဇွန်လ10ရက်နေ့ညမှာတန်ငါမဟာနိုင်ကအဖွဲ့အမိန့်နဲ့ပြည်ထရေးနဲ့သာသနာရေးဝန်ကြီးဌာနကဝင်ရောက်ဖမ်းဆီးပြီးကျောင်းလိုက်ကိုချိတ်ပိတ်ခဲ့ပါတယ်။အဲဒီနောက်ဆရာတော်ဦးဥတ္တရနဲ့တန်ငါ၄ပါးကိုတန်ငါအဖွဲ့အစည်းစကားနားမထောင်မှုဘာသာသာသနာညှိနှိုင်းစေမှုတို့နဲ့ဥစိန်မော်ကတရားလိုလုပ်ပြီးတာမွေမြို့နယ်တရားရုံးမှာတရားဆွဲခဲ့တာပါ။ဒီအမှုဟာပြည်ထရေးဝန်ကြီးဌာနနဲ့တန်ငါမဟာနိုင်ကအဖွဲ့သာသနာရေးဦးစီးဌာနတို့ကမတရားဖန်ဆီးချုံနှောင်နေတာဖြစ်တဲ့အတွက်နစ်နာကြီးအမေရိကန်ဒေါ်လာ5သန်းပေးဖို့လန်ဒန်ဆရာတော်နဲ့တန်ငါ4ပါးကတောင်းဆိုထားတယ်လို့သိရပါတယ်ရှင်။လာမယ့်မေလ1ရက်နေ့မှာကြာရောက်မယ့်အလုပ်သမားနေနဲ့မေလ2ရက်နေ့မှာကြာရောက်မယ့်ကစုံလာပြည့်နေ့တွေမှာမြန်မာရန်စီကုမ္ပဏီမြန်မာဝမ်ပေါင်ကုမ္ပဏီနဲ့ Sinowan ကုမ္ပဏီကအလုပ်သမားစုစုပေါင်း1000လောက်အလုပ်မစင်မဲ့ဆန္ဒပြကြမယ်လို့သိရပါတယ်။အလုပ်သမားတွေတောင်းဆိုနေတဲ့အနေအဆုံလောက်ကလာစားသတ်မှတ်ရေးအဆင်မပြေသေးတာကြောင့်ဆန္ဒပြကြမှာလို့မြမဝမ်ပေါင်ကုမ္ပဏီလက်အောက်ခံ Sinowan ကုမ္ပဏီကအလုပ်သမားတွေကပြောပါရယ်တောင်းဆိုထားတဲ့လောက်ကလာစားသတ်မှတ်ချက်မရမချင်းအချိန်မိုကြီးနှစ်ဆရတဲ့ရုံးပိတ်ရက်တိုင်းမှာအလုပ်မစင်မဲ့ဆက်ပြီးဆန္ဒပြသွားမယ်လို့အလုပ်သမားတွေကပြောပါရယ်တချိန်တည်းမှာပဲမြန်မာနိုင်ငံအလုပ်သမားသမဂ္ဂများအဖွဲ့ချုပ်ကလည်းမေလ1ရက်နေ့ကမ္ဘာအလုပ်သမားနေ့အခမ်းအနားကိုမန္တလေးမြို့မှာကျင်းပပြီးနောက်အလုပ်သမားနှင်းနှောဖလှယ်ပွဲတွေကိုဇက်တိုက်ကျင်းပမယ်လို့သိရပါတယ်။မန္တလေးမြို့ကအခမ်းအနားနဲ့အလုပ်သမားနှင်းနှောဖလှယ်ပွဲကိုရန်ကုန်တိုင်းမန္တလေးတိုင်းပဲခူးတိုင်းနဲ့အေရဝတီတိုင်းကအလုပ်သမားသမဂ္ဂအဖွဲ့ဝင်2000ကျော်တက်ရောက်မယ်လို့သိရပါတယ်။အလားတူပဲမေလ1ရက်နေ့ကမ္ဘာအလုပ်သမားနေ့ကျရင်ရွှေပြည်သာလှိုင်သာယာနဲ့မြောက်ကလာပစက်မှုဇုံတွေကအလုပ်သမားတွေစုပေါင်းပြီးတနေ့လောအားကကြက် 9600 ရရှိဖို့အတွက်ဆန္ဒပြကြမယ်လို့သိရပါတယ်ရှင်။ရှမ်းပြည်နယ်မူဆယ်မြို့နယ်မှာအသက်ခံခဲ့ရတဲ့ကချင်တိုင်းရင်းသူဆီယာမ2ဦးနဲ့လုံခြုံရေးဝန်ထမ်းတွေရဲ့ပြစ်ခတ်မှုကြောင့်သေဆုံးခဲ့တဲ့လက်ဗရန်တောင်ဒေသခံဒေါခင်ဝင်းအလွတ်သတင်းနောက်ကိုပါကြီးတို့အတွက်အောက်မေ့ပွဲအခမ်းအနားကိုရန်ကုန်စမ်းကြောင်းမြို့နယ်တီးတိမ်ချင်းနှစ်ချင်းအသင်းတော်ခန့်မှမှာဒီကနေ့ကျင်းပခဲ့ပါတယ် RFA ဝိုင်းတော်သားကိုခမောင်စိုးမင်းကတင်ပြထားပါတယ်ရှင်ရှမ်းပြည်နယ်မူဆယ်မြို့နယ်ကောင်းခါကြီးရွာမှာတပ်ဖြတ်ခံခဲ့ရတဲ့ကချင်ဆီယာမ2ဦးလဗရောင်းတောင်ဒေသမှာတနက်နေ့ပြစ်ဒဏ်ခံခဲ့ရတဲ့တောင်သူကြီးဒေါခင်ဝင်းနဲ့အလွတ်သတင်းတော့ကိုပါကြီးတို့တွေအောင်းမေပွဲအခမ်းအနားကျင်းပတာဖြစ်ပါတယ်။အဲဒီလိုတပ်ဖြတ်ခံရမှုတွေနောက်ထပ်ဖြစ်မလာဖို့ရည်ရွယ်ပြီးအခုစူတောင်းပွဲကိုကျင်းပကြတာလို့ဆိုကြပါတယ်။စူတောင်းပွဲအခမ်းအနားကိုတပ်ဖြတ်ခံခဲ့ရသူတွေရဲ့မိသားစုဝင်တွေလည်းတက်ရောက်ကြပါတယ်။
มาเนี่ยอาตมาชาเรามาอามารู้สาบีมากูไปได้แค่เนี่ยคาลาเรียมาเรื่องข้ามาอมงเดียมาปากเกี่ยวแต่มาแม่เดียไปลูเจน่ะอาการอะไรมั่งชีมาแม่เดียลูเจน่ะทราบเสร็จเดียกูไปเกี่ยวสาวแต่กบาลงตีตัวอีมีมาในเงินแต่ในเงินลงตีตัวอีสูรีอะตุรุเปล่าเลยเลยมาไหนเนี่ยไอเทียมาไหนยาบีดานาบีรอมาดีมูบีเดทีโจซาเรสุราเลยมาด้วยเลยมะฮูมาตมีด้วยเลยมะฮู นอกจากกบายลูดูเรียนมาพี่เอามาจูซาระมารูดับพามาดูที่เอาลงน้ำส่งชงดับบีไปมูดเอ็มแม่จูซาระสัวอาการจังจูซาระมั่วน้าลูดีกบายลูมาพี่เอามาตัดสินใจอ่ะข้างหน้ากูวิวน่าเชื่อมโยมีกุญยกาอุสังจิมบากีรับพี่บีบาดาจีเลกูกาข้าวซองดุยเล่เตยเอาสุดดังปีจาบาร์เลยขมียาก็ขมังส่งเป็นเดียร์กีรับว่าเช่นมุ่งพี่เนี่ยมิโร มุ่งไปเนี่ยมุ่งเราอยู่เนี่ยวัดเจียวเนี่ยตะโกนนั่งเจียวก็อินวิโก้เจียวเอาโชว์ยิ้มมือก็มีกว่าเดียวพอบียังชาในราชาที่ต่างกันนี่ก็ดีกันเนี่ยสนับยากิจาวาเลยไอ้อินวิฮะจวดดารีต้องยึดตัวอาทานี่อะไรอินวิพิจารณาจะมูลาได้ทับไปบุสนับยาลับพิจารุที่ต่างกันนี่ก็เปลี่ยวไปเลยวัดเจียวมาชีเรียนฮะสลีเอกาเจวันบีเจียวเอาโชว์ยิ้มมือก็ปีกันเนี่ยนั่งทั้งตั้งเสกุนี่ก็สาบีมีกว่าอยากยังชาในราชาคนไหนเอกาตาเจนอร์เรลูที่ต่างกันนี่
င်းကိုလည်းကြေးဝါအုပ်ချုပ်ရေးမှုကမြေခွက်ရိုက်ပြီးရောင်းချမှာဖြစ်ကြောင်းကြေညာထားတယ်လို့သိရပါတယ်။အခုလိုကြေးဝါအုပ်ချုပ်ရေးမှုတွေမြေခွက်ဖော်ပြီးရောင်းချနေတာကိုသက်ဆိုင်ရာအစိုးရအာဏာပိုင်အဆင့်ဆင့်ကိုတိုင်ကြားထားပေမဲ့အရေးယူဖြေရှင်းပေးတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်ရှင်။ရှမ်းပြည်နယ်နဲ့ကယားပြည်နယ်ဆက်ထိတ်လွိုင်လင်းလေးကျေးရွာနီးလွိုက်ကော်တောင်ကြီးကားလမ်းဘေးမှာတောင်သူ15ဦးလုတ်ကင်နေတဲ့မြေဧကတရားကျော်ကိုလုတ်ပိုင်ခွင့်မရှိကြောင်းပအုပ်အမျိုးသားတက်မတော် PNE အဖွဲ့ကတားမြစ်ထားတဲ့အတွက်တောင်သူတွေကတောင်ကြီးမြို့မှာဒီကနေ့သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။အဲ့ဒီမြေပေါ်မှာမဆိုင်ပြိုးချဖို့ပြီးခဲ့တဲ့မတ်လ15ရက်နေ့မှာ PNE တပ်ဖွဲ့ဝင်တွေကလက်နက်နဲ့ချိန်ချောက်ခဲ့တယ်လို့တောင်သူတွေကပြောပါတယ်။ PNE တပ်ဖွဲ့ကို RFA ကဆက်သွယ်မေးမြန်းရမှာအဲ့ဒီမြေတွေဟာအစိုးရတက်တော်မြေဖြစ်ပြီးတောင်သူတွေအနေနဲ့ပိုင်ဆိုင်မှုအထောက်အထားတွေပြနိုင်ရင်ဖယ်ပေးမှာဖြစ်တယ်လို့ PNA စေဦးစီးချုပ်ဗိုလ်မှူးကြီးခွန်လာကပြောပါတယ်။အဲ့ဒီမြေတွေပေါ်မှာစိုက်ပျိုးဖို့အတွက်ရှမ်းနယ်ကယားနယ်စပ်မှာရှိတဲ့တမ930ကတောင်သူတွေကိုခွင့်ပြုထားတာလို့တောင်သူတွေကပြောပါတယ်။ပြီးခဲ့တဲ့နှစ်ကလည်းအလားတူချင်းချောက်မှုတွေရှိတဲ့အတွက်စီဆိုင်မြို့နယ်အုပ်ချုပ်ရေးမှုကိုတိုင်ကြားခဲ့တယ်လို့လည်းတောင်သူတွေကပြောပါတယ်ရှင်။ထိုင်းနိုင်ငံကက်ချနာဘူရီခရိုင်မှာဒီကနေ့မနက်ပိုင်းကခရီးသည်တင်ကားတစီကိုရဲတပ်ဖွဲ့ကတရင်အရတားဆီးစစ်ဆေးရမှာတရားမဝင်မြန်မာနိုင်ငံသား26ဦးကိုဖမ်းဆီးမိခဲ့တယ်လို့ထိုင်းရဲအရာရှိတဦးကပြောပါတယ်။ကားကိုတားဆီးရမှာရက်မပေးတဲ့အတွက်ရဲတပ်ဖွဲ့ကကားနဲ့လိုက်လံဖမ်းဆီးတဲ့အခါမှာရင်မောင်းကကားကိုရက်ပြီးထွက်ပြေးခဲ့ပြီးမဲ့နောက်ပိုင်းမှာဖမ်းဆီးမိခဲ့တယ်လို့ဆိုပါတယ်။ကားပေါ်မှာခရီးသွားလက်မှတ်အထောက်ထားမပါတဲ့မြန်မာနိုင်ငံသားအမျိုးသမီး6ယောက်နဲ့အမျိုးသား18ယောက်ကိုကြက်ညက်နေအောင်တင်ထားတာကိုတွေ့ခဲ့တယ်လို့ပြောပါရယ်။သူတို့ကိုဖမ်းဆီးပြီးနောက်မြန်မာနိုင်ငံဘက်ကိုပြန်မပို့ခင်မှာထိုင်းလူဝင်မှုကြီးကြပ်ရေးဌာနကစစ်ဆေးမေးမြန်းမှာဖြစ်ပါရယ်။ဒီမြန်မာနိုင်ငံသားတွေကိုတဦးကိုထိုင်းပန်းငွေ900နဲ့ပို့ဆောင်ပေးတာဖြစ်ကြောင်းနဲ့အရင်ကလည်းအဲ့ဒီလိုမျိုးနှစ်ကြိမ်ပို့ဆောင်ပေးခဲ့ဘူးကြောင်းထိုင်းလူမျိုးရင်းမောင်းကထွက်ဆိုခဲ့တယ်လို့သိရပါရယ်ရှင်။ရုပ်မြင့်တန်ညာစီစဉ်တွေကိုကြည့်ရှုနေရတာပါအခုဆက်ပြီးမြမအိန်ဒီချင်းအာရှနိုင်ငံတွေကစိတ်ဝင်စားစရာသတင်းတချို့ကိုတင်ပြပေးမှာပါနီပေါနိုင်ငံမှာစနေနေ့ကလှုပ်ခတ်ခဲ့တဲ့မြင်းကလင်းကြောင့်သေဆုံးသူ9000ကျော်နဲ့ဒဏ်ရာရသူ8000ကျော်ရှိသွားပြီလို့သိရပါတယ်ကုလသမဂ္ဂရဲ့ခန့်မှန်းချက်အရငလင်းကြောင့်နေအိမ်အလုံး9သိန်းကျော်ပျက်စီးပြီးလူ10သန်းကျော်ထိခိုက်ခဲ့ရမှာအဲ့ဒီအထက်ကကလေးငယ်10သန်းကျော်အတွက်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေတယ်လို့ဆိုပါတယ်
ကမ္ဘာစားနပ်ရိက္ခာအဖွဲ့ရဲ့စည်ရင်းအချက်အလက်တွေအရအရေးပေါ်အစားအသောက်အကူအညီလိုအပ်နေသူသက်တမ်းခွဲနီးပါးရှိတယ်လို့သိရပါတယ်။ငှက်နှင်တန်ခံနီပေါ်နိုင်ငံအတွက်နိုင်ငံတကာအလှူငွေထည့်ဝင်တဲ့နေရာမှာလောလောဆယ်ကုလသမဂ္ဂအရေးပေါ်ရန်ပုံငွေဌာနကအလှူငွေဒေါ်လာ15သန်း၊ပြည်ထောင်နိုင်ငံက15သန်း၊အမေရိကန်ပြည်ထောင်စုက10သန်း၊ဂျပန်က8သန်းကျော်နဲ့ဩစတြေးလျနိုင်ငံက9သန်းနီးပါးထည့်ဝင်ထားတယ်လို့သိရပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံဒကာမြို့တော်နဲ့စစ်တကောင်းမြို့မှာမနေ့ကပြုလုပ်တဲ့စီပင်တာယာရွေးကောက်ပွဲမှာအာနာယအဝါမီလီပါတီကအပြတ်အသတ်အနိုင်ရရှိကြောင်းဘင်္ဂလားဒေ့ရှ်ရွေးကောက်ပွဲကော်မရှင်ကဒီကနေ့ကြေညာပါတယ်။အတိုက်ခံဘင်္ဂလားဒေ့ရှ်အမျိုးသားပါတီ BNP ကတော့အခုရွေးကောက်ပွဲဟာမတမာမှုတွေရှိနေတယ်ဆိုပြီးရွေးကောက်ပွဲကိုတပိတ်မှောက်ခဲ့ပါတယ်။ရွေးကောက်ပွဲကော်မရှင်မဟာမင်းကြီးကသူ့အနေနဲ့မဲယုံအတော်များများကိုတွားရောက်လေ့လာရမှာတနေရာမှသာပြဿနာတွေ့ခဲ့ပြီးမဲယုံအများစုမှာလွတ်လပ်ပြီးတရားမျှတမှုရှိကြောင်းပြောပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံဆိုင်ရာအမေရိကန်တန်ယုံကတော့အခုရွေးကောက်ပွဲမှာမဲမတမာမှုတွေချင်းချောက်အကြမ်းဖက်မှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေရရှိထားတဲ့အတွက်စုံစမ်းစစ်ဆေးဖို့တိုက်တွန်းလိုက်ပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံမှာမူရစေဝါမှောင်ကိုမှုနဲ့တေတံချမှတ်ခံထားရတဲ့နိုင်ငံသား9ဦးနဲ့အင်ဒိုနီးရှားနိုင်ငံသား2ဦးကိုဒီကနေ့မနက်အစောပိုင်းကကွပ်မျက်လိုက်ပါတယ်။သူတို့ကိုလုံခြုံရေးတင်းတင်းကြပ်ကြပ်ချထားတဲ့ကျွန်းတကျွန်းမှာရှိတဲ့အကျဉ်းထောင်မှာလက်နက်ကင်တပ်သား12ဦးကကွပ်မျက်ခဲ့တာပါ။ဒီနိုင်ငံသားတွေကိုတေတံမစီရင်ဖို့နိုင်ငံတကာကပြင်းပြင်းထန်ထန်ဝေဖန်နေချိန်မှာပဲအင်ဒိုနီးရှားအစိုးရကကွပ်မျက်လိုက်တာဖြစ်ပါတယ်။တေတံချမှတ်ထားသူ9ဦးကဖိလစ်ပိုင်နိုင်ငံသားတဦးကိုတော့ကွပ်မျက်မဲ့အချိန်မတိုင်ခင်လေးမှာပဲရွှေ့ဆိုင်းလိုက်ပါတယ်။အင်ဒိုနီးရှားနိုင်ငံနဲ့ကိုမူရစေဝါမှောင်ခိုသွင်းဖို့အဲ့ဒီဖိလစ်ပိုင်အမျိုးသမီးကိုစီယုံခဲ့သူလို့တနရရှိတဲ့နောက်ထပ်ဖိလစ်ပိုင်အမျိုးသမီးတဦးလာရောက်အဖမ်းခံခဲ့တဲ့အတွက်သူ့အပေါ်တေတံကိုရွှေ့ဆိုင်းလိုက်တာလို့ဆိုပါတယ်။တေတံစီရင်ခံရသူ10ဦးကတော့ဩစတြေးလျနိုင်ငံသား2ဦး၊ဘရာဇီးနိုင်ငံသား1ဦး၊အာဖရိကတိုက်က4ဦးနဲ့အင်ဒိုနီးရှား1ဦးလို့ဖြစ်ပါတယ်။ဩစတြေးလျနိုင်ငံသား2ဦးကိုတေတံကွပ်မျက်လိုက်ပြီးနောက်ဩစတြေးလျအစိုးရကအင်ဒိုနီးရှားမှာရှိတဲ့ဩစတြေးလျတန်အမတ်ကိုဒီကနေ့ပြန်လည်ခေါ်ယူလိုက်တယ်လို့လည်းသိရပါပါရှင်ရုပ်မြင့်တန်ကြားအစီအစဉ်တွေကိုဆက်ပြီးကြည့်ရှုနေရတာပါအခုအစီအစဉ်ဒုတိယပိုင်းမှာသတင်းပေးပို့ချက်တွေကိုစတိုက်ထုတ်လွှင့်သွားမှာပါမန္တလေးမြို့ကဥပွားကုန်းကျော်တရားလို့ခေါ်တဲ့ချမ်းမြဝတီမိရထားကုန်းကျော်တရားဟာလက်ရန်းတွေကိုအပ်နေတဲ့အတွက်တရားအောက်မှာနေထိုင်ကြတဲ့သူတွေနဲ့ဖြတ်သွားဖြတ်လာလုပ်တဲ့သူတွေဟာစိုးရိမ်နေကြရပါတယ် RFA သတင်းတော်ကိုကျော်သူကတင်ပြထားပါတယ်ရှင်မန္တလေးမြို့မှာနေ့စဉ်လူအများသုံးပြူနေတဲ့မီးအထားလန်ဂုံးကြော်တရာ3ခုရှိပြီးဥပွားဂုံးကြော်တရာဟာလည်းနေ့စဉ်လူအများအသုံးပြုနေတဲ့နေရာဖြစ်ပါတယ်။အဲ့ဒီတရာတတန်းဟာစစ်အစိုးရလက်ထက်1990ပြည့်နှစ်ကတည်ဆောက်ခဲ့တာဖြစ်တဲ့အတွက်အခုဆိုရင်24နှစ်ကျော်ပြီဖြစ်ပါတယ်။တရာအောက်ဖက်မှာနေထိုင်တဲ့ဒေသခံတွေဟာအပိုင်းအစတွေပြုတ်ကျလာပြီးထိခိုက်ဒဏ်ရာရမှစိုးရိမ်နေကြပါတယ်။အဲ့ဒီအတွက်ဒေသခံတချို့ကကိုထူကိုထတတ်နိုင်တဲ့ဘက်ကနေလက်ရန်တွေမပြိုကျအောင်တို့ကျိုးတွေရှော်ကျိုးတွေနဲ့ချီတုတ်ထားကြပါလေစပြီးတော့ပဲ့လာရလွန်ခဲ့တဲ့နှစ်နှစ်လောက်ကစပဲ့လာတာပေါ့လက်ပဲ့လာပြီးမဲ့တော်တဲ့ဟာကျွန်တော်တို့လည်းအမှုမဲ့မမဲ့ကြတယ်နေကြတယ်လေနေကြတဲ့အချိန်မှာတနေ့တရက်တုံးတော့ဘလုံးဆိုတဲကားဖြတ်သွားတဲကားဒီဂုံးကြော်ပေါ်တဲကားကြီးဖြတ်သွားဖြတ်သွားတဲ့အချိန်မှာအဲတဲကားဖြတ်တဲ့အချိန်မှာတဲကားရဲ့ weight ကြောင့်လို့ဒီဒရားရဲ့တုံခါမှုရဲ့အင်္ဂလီကပဲ့ကြလာပဲ့ကြလာတဲ့အချိန်မှာကျွန်တော်တို့မှအန္တရာယ်ရှိလာပြီလေအဲ့လည်းပြောလူတွေပေါ်ကြမှာဒီဂုံးကြော်အောက်မှာလည်းလို့စာတင်ကြောင်းတွေလည်းရှိတယ်လေ။စာကြောင်းတွေကလေးတွေလည်းဖြတ်သွားဖြတ်သွားလောက်တဲ့အချိန်မှာအန္တရာယ်ဖြစ်မှာဆိုလို့အဓိကဒါလေးပဲ့မကြဘူးကပဲ့မကြအောင်လည်းကျွန်တော်တို့ဘယ်လိုလုပ်အောင်လဲ။နန်းကျုံနဲ့တုတ်တင်တာတုတ်မယ်။ဟိုပါပဲပလတ်စတစ်ကျုံနဲ့ချီတင်တာချီမယ်ပေါ့။ဥပွားတရားဘေးမှာအခြေခံပညာအထက်တန်းကျောင်းတစ်ခုရှိတာကြောင့်လမ်းသွားလမ်းလာဒေသခံတွေအပြင်ကျောင်းသားကျောင်းသူတွေပါအန္တရာယ်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်။တကယ်လို့အပေါ်ကပြုတ်ကြတဲ့ခိုင်တန်တဲ့ဒီကျောင်းသားလေးတွေတော်လိုက်ဝင်လိုက်ထွက်လိုက်ဆိုတဲ့အနေအထားမျိုးနဲ့ပြုတ်ကြရင်သူကအသက်အန္တရာယ်ဆိုတီအောင်ဆိုရင်ရတယ်လေအခုလိုတရားလက်ရန်တွေပြိုကျနေတာဟာတရားဆောက်လုပ်စဉ်ကတန်ကြီးတက်နေတဲ့တန်ချောင်းတွေကိုအသုံးပြုခဲ့ခြင်းကြောင့်ဖြစ်တယ်လို့ကိုယ်တိုင်တွားရောက်စစ်ဆေးခဲ့တဲ့မန္တလေးမြို့တော်စီမင်းတာယာရေးကော်မတီလမ်းတရားဌာနမှဦးမျိုးအောင်ကပြောပါတယ်
20ကျော်တတ်တန်းရှိတဲ့ဥပွားဂုံးကျော်တရားကိုပြန်လည်ပြုပြင်မှုတွေလုပ်တာမတွေ့ရပေမဲ့ကြံဂုံးကျော်တရားနှစ်ခုတည်းက42လမ်းဂုံးကျော်တရားကိုတော့ပြန်လည်ပြုပြင်မှုတွေပြုလုပ်နေတာတွေ့ရပါတယ်ခင်ဗျာကိုကျော်သူတင်ပြခဲ့တာပါရှင်တောင်ကြီးမြို့မှာဓနုစာပေနဲ့ယဉ်ကျေးမှုအသင်းကဦးဆောင်ပြီးဓနုနှီးနှောဖလှယ်ပွဲပြုလုပ်ခဲ့ပါတယ်ဓနုတိုင်းရင်းသားတွေအတွက်ဓနုစာဆိုပြီးအသစ်တီထွင်မလားဒါမှမဟုတ်မြန်မာစာကိုပဲဆက်လက်အသုံးပြုမလားဆိုတာကိုဆွေးနွေးခဲ့ကြပြီးနောက်မူလာတဲ့အဆင့်အထိမြန်မာစာနဲ့ပဲဆက်လက်သင်ယူကြဖို့ဆုံးဖြတ်လိုက်တယ်လို့သိရပါတယ်မက်ဇာနီထုံးကတင်ပြထားပါတယ်ရှင်ကျမ်းမြင့်နယ်ပင်တရမြို့ဓနုကိုပိုင်းအုပ်ချုပ်ခွင့်ရဒေသဦးစည်းရုံမှာဓနုနှီးနှောဖလှယ်ပွဲကိုပြီးခဲ့တဲ့ April 24ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်။လက်ရှိမှာဓနုတိုင်းရင်းသားတွေဟာကိုပိုင်းအုပ်ချုပ်ခွင့်ရဒေသရရှိထားတာဖြစ်ပြီးဒီနှီးနှောဖလှယ်ပွဲကနေဓနုစာပေတီထွင်မလားမြန်မာစာကိုပဲဆက်အသုံးပြုမလားဆိုတာကိုအဓိကထားဆွေးနွေးဖလှယ်ခဲ့ကြတာဖြစ်ပါတယ်။မူလာတန်းကလေးတွေအစဉ်မှာဓနုရိုးရဓလေတွေတင်ကြားပေးဖို့အတွက်နိုင်ငံတော်ပြည်တန်းစာအုပ်လည်းဖြစ်နိုင်တဲ့လမ်းညွန်ဆရာလက်ဆွဲကိုရေးဆွဲဖို့အသစ်ထွင်ရေးမှလားဒါမှမဟုတ်မြန်မာအခရာကိုအသုံးပြုမှလားဆုံးဖြတ်နိုင်ဖို့အဓိကထားဆွေးနွေးတာဖြစ်ပါတယ် KG ပေါ့မူလာတန်းသူအစဉ်ပေါ့အဲ့ဒီကလေးလေးတွေကိုကျွန်တော်တို့ဒီကိုရဲ့ဒီရိုးရပုံပြင်လေးရိုးရကြပြလင်ကားတွေအဲ့ဒါတွေကိုတင်ကြားပေးဖို့ရှိပါတယ်တင်ကြားတဲ့အခါမှာတော့ဟိုကလေးတွေကိုနှုတ်နဲ့ပဲပြောတင်มาဖြစ်တဲ့အတွက်ဟိုသိဒီအခက်ခဲမရှိဘူးသို့တော့ဒီဆရာတွေကိုဆရာခိုင်အဖြစ်ပေါ့အဲ့ဆောက်ကိုထုတ်ဖို့ရှိပါတယ်ထုတ်တဲ့အခါမှာဒီဆောက်ကနိုင်ငံတော်နဲ့တည်ဝင်ပြတ်တန်းဆောက်ဖြစ်သွားမှာဖြစ်ပါတယ်အဲ့ခါကျတော့အဲ့ဆရာမတွေကြိုင်မဲ့အဲ့လမ်းညွန်ဆောက်ကိုရေးတဲ့အခါမှာကျွန်တော်တနုမှာတနုစာပေအခက်ခဲမရှိတဲ့အတွက်ပေါ့အဲ့ဒါအခက်ခဲလေးရှိနေပါတယ်ကျွန်တော်တို့ဒီစာအချိန်တိုးအတွက်မှာဒီကိစ္စကအဲလောလောဆယ်ဒီနိုင်ငံတော်ကနေပြီးတော့ကျွန်တော်တို့ဒီတည်ညွှန်းရတဲ့ပတ်သက်ပြီးတော့မှဆရာဂိုင်ကိုဟိုထုတ်ဖော်နိုင်ဖို့အတွက်ကိုကျွန်တော်တို့တွန်းအားပေးပြီးတော့မှကျွန်တော်တို့လမ်းညွှန်းလာပါတယ်လမ်းညွှန်းလာပြီးမဲ့ကျွန်တော်တို့ဓာတ်တွေကိုအောင်းအောင်မြင်လုပ်နိုင်မလားဆိုတဲ့ဟာကတော့ကျွန်တော်တို့မှဘောလိခက်ခဲရှိနေပါတယ်မြန်မာပြည်သရာကိုအခြေခံတဲ့ဓနုစာပေတစ်ခုဖြစ်သွားမယ်ဆိုရင်တော့ကလေးတွေအတွက်လည်းအကူအပြောင်းသိမ့်မရှိတော့ပို့ပြီးတော့လွယ်ကူမယ်မြန်မြန်နဲ့တော့ကောင်းသွားမယ်နဲ့တူပါတယ်ဓနုနှီးနှောဖလှယ်ပွဲကိုရက်ဆောက်ရွာငန်းပင့်တရတောင်ကြီးရန်ကုန်အောင်ပန်းရှိဓနုစာပေရင်ကျေးမှုအသင်းကိုယ်စားလှယ်တွေတက်ရောက်ဆွေးနွေးခဲ့ကြပါတယ်။ဓနုတိုင်းရင်းသားတွေဟာလူဦးရေ 1.8 သန်းရှိပြီးလူဦးရေအရာကြည့်မယ်ဆိုရင်ကိုပိုင်စာရှိဖို့လိုအပ်တယ်လို့လည်းသိရပါတယ်ရှင်။မဆာနီထွန်တင်များခဲ့တာပါရှင်။မြန်မာနိုင်ငံမှာကျေးလက်ပြည်သူတွေရဲ့လူနေမှုဘဝမြန်မာရေးကလေးသင်ငယ်တွေပညာတက်မြောက်ရေးအတွက်တန်ဃာတော်တွေကလည်းဆောင်ရွက်နေကြပါတယ်။အမေရိကန်ပြည်ထောင်စုကိုခေတ္တရောက်ရှိလာတဲ့ဆရာတော်များနဲ့တွေ့ဆုံလျှောက်ထားမေးမြန်းချက်ဒုတိယပိုင်းကိုအခုထုတ်လွှင့်မှာပါ။ RFA ဝိုင်းတော်သားဥက္ကမောင်ငင်းကတွေ့ဆုံလျှောက်ထားပြီးတင်ပြထားပါတယ်ရှင်။ဟိုလျှောက်ထားမေးမြန်းချက်ဒါဒီခုနကပြောလိုပဲပေါ့နော်မြန်မာတန်ဃာတော်တွေရဲ့အခမ်းအနားကဒီလိုတိုင်ပြည်မှာအင်မတန်မှပဲဖော်စာကြီးမားပါတယ်။ဒီတော့အထူးသဖြင့်ကျေးလက်ဒေတာတွေမှာဆိုလို့ရှိရင်ဆရာတော်တွေတန်ဃာတော်တွေပြောရဆိုကြတာတွေအကုန်လုံးဒီတကာတကမတွေကနားထောင်ကြတာပဲလေ။ဒီတော့ဒီနေရာမှာလမ်းညွန်နည်းပြပေးတဲ့အပိုင်းနဲ့ပတ်သက်လို့ဆရာတော်တွေတန်ဃာတော်တွေရဲ့အပိုင်းကတော်တော်လေးအရေးပါလာပါတယ်။ဒီကောင်းရဘက်ကိုညွန်ပြနိုင်တယ်ဆိုလို့ရှိရင်ဒါအများကြီးအကျိုးရှိတာပေါ့လေ။အဲ့တော့ဘုန်းကြီးတန်ဃာဆိုတာကောင်းတာပဲပြောမှာပေါ့ကွာဆိုပေမဲ့လို့အခုခေတ်မှာကဟိုနိုင်ငံရေးနဲ့လူမှုရေးနဲ့အကုန်လုံးကရောထွေးလာတဲ့အခါကျတော့ဟိုပြီးခဲ့တဲ့နှစ်နှစ်သုံးနှစ်မှာဆိုလို့ရှိရင်ဒီဘာသာရေးစုပ်မှုတွေဖြစ်ပွားခဲ့တာတော်တော်ကိုပဲကဘာကျော်သွားတယ်ဗျာ။ဟုတ်ပါ။ရခိုင်ပြည်နယ်ဘက်ကနေစပြီးတော့မိတ်တီလာတို့မန္တလေးတို့အုတ်ကန်တို့စသဖြင့်ဟိုပဲရှမ်းပြည်ပဲထဲထည့်အောင်တော့မှရောက်တယ်။အဲ့တော့ဘာသာကြားတွေနဲ့ဒီတင့်တင့်မြတ်မြတ်သဟဇာတာရှိရှိနေဖို့ထိုင်ဖို့ဆိုတာလည်းပဲအခုခေတ်မှာကဒီလိုအပ်လာပါပြီ။ကိုတိုင်းပြည်ကိုတကားပိတ်ထားလို့လည်းမရဘူး။ဟုတ်ပါ။ဆိုတော့အဲ့ဒါမျိုးတွေကြတော့ကောအရှင်ဖျားတို့စာတင်တိုက်တင်မှာဒီတန်ဃာငယ်တွေကိုဘယ်လိုများညွှန်ကြားထိန်းသိမ်းပါလဲဗျာ။ဦးဇင်းတို့စီကတော့တန်ဃာလေးတွေကိုအားလုံးနဲ့အဆင်ပြေချုံးမွေးအောင်ဒီဘာသာတိုင်းဘာသာတိုင်းအပေါ်မှာအားလုံးလေးလေးစားစားနှလုံးသွက်တတ်အောင်ပြီးတော့ဦးဇင်းတို့စီမှာလည်းဆရာတော်ကြီးတွေဥဆောင်ပြီးတော့အကုန်လုံးဘာသာဒီခရစ်စတန်မွတ်စလင်ဟိန္ဒူအစားရှိတဲ့ဘာသာရေးခေါင်းဆောင်လေးတွေကိုခေါ်ပြီးတော့အားလုံးညှိညှိနှိုင်းနှိုင်းအဲ့ဒီလိုဆွေးနွေးပွဲလေးတွေရင်းနှီးနှီးလေးတွေဖြစ်အောင်လုပ်တဲ့ပွဲလေးတွေဦးဇင်းတို့ဆောင်ရွက်ပါတယ်။အဲ့ဒါလေးတွေလုပ်ကြပါတယ်သူတို့။အဲ့ဘုန်းကြီးဦးဇင်းတို့ဒီမှာတော့အားလုံးဆရာတော်ကြီးတွေကိုယ်တိုင်ကောတန်ဃာတော်တွေကိုယ်တိုင်ကကိုကအားလုံးညီညီညွတ်ညွတ်ဖြစ်ကြမှဘာသာတိုင်းဘာသာတိုင်းတူးနဲ့တူးအဲ့လိုလေးလေးစားစားဆက်ဆံကြမှအ
ဟိုကိုတိုင်းပြင်းငင်းငင်းအေးဖြစ်မယ်လူနေမှုဘွားတွေတာတာရရဖြစ်မယ်ဆိုတာသဘောပေါက်ကြတော့အားလုံးဝိုင်းဝန်းကူညီဆောင်ရွက်ပါတယ်ဦးဇင်းတို့တပည့်တွေကိုလည်းဒီတိုင်းပဲသင်ကြားပါတယ်မှန်ပါတယ်အဲ့တော့ဟိုဆရာတော်ဟောဖြတ်ဒီကိစ္စနဲ့ပတ်သက်ဘယ်လိုများသဘောထားရှိပါလဲကျွန်တော်ဆရာတော်ရင်းဝင်ကြတယ်လို့ပါပဲဦးဇင်းတို့အားလုံးတန်းညီလက်ညီစိတ်ထူးကိုယ်တိုင်နဲ့ဆောင်ရွက်က
ချင်းပဲတင်ရပြတ်သွားတယ်ဟိုခေတ်ကလိုရေဒီယိုတွေပဲလွှင့်တာတော့မဆောင်တော့ချက်ချင်းချက်ချင်းဒီလူမျိုးရေးစာမျက်နှာတိုင်းပြတ်တယ်တော်တော်တော်ကိုပဲသတိထားစင်ကျင်ပြီးတော့လုတ်ချက်ကြံရောက်ပြတ်ပါတယ်ဟုတ်ပါတယ်တဲ့ပါအဲ့တော့ဟိုအရှင်ဖျားတို့ရွှေရှင်ကြောင်းလိုက်အနေနဲ့ကြတော့ဒီခုနပြောခဲ့တဲ့လူမျိုးရေးကဏ္ဍအပြင်ဒီလိုဘာသာကြားတွေနဲ့တင်းတင်းမြတ်မြတ်လေးလေးဆဆနေထိုင်ဖို့စီမံဆောင်ရွက်တာတွေရှိပါလားဖေ။အဲ့ဒါလည်းဥစဉ်လို့ရှိပါတယ်။စေတနာမြတ်တာတွေနဲ့အတူတူတွဲပြီးတော့ညီညွတ်နဲ့တိုင်းတိုင်းမင်းမင်းနဲ့ဆောင်ရွက်ကြဖို့လည်းဥစဉ်တော့အမြဲဩဝါဒပေးပါတယ်။ဆုံးမပါတယ်။မှန်ပါ။စေတနာတူညီမြတ်တာတူညီကြရင်ဒါဥစဉ်တို့စီမှာဘာမှဒါတည်းကအခက်အခဲမရှိပါအောင်ဘူး။အဲ့ဒါကြောင့်ဥစဉ်တို့ညီညွတ်ဥစဉ်တို့ရဌာနမှာတော့ရှိဖြစ်ပါတယ်။ရှိပါတယ်။အဲ့တော့ဘာသာတိုင်းကတော့ကိုယ်ဘာသာကိုကောင်းတယ်လို့ပြောကြဆိုကြပါဘူးเนาะတော်တော်ဘာသာတစ်ခုနဲ့တစ်ခုအပြန်အလှန်လေးစားမှုနဲ့ဖြစ်ဖြစ်ခင်ခင်တင်းတင်းပြပြနေနေတော့အကောင်းဆုံးဖြစ်မှာပါဟုတ်ပါဟုတ်ပါတယ်အခုလိုကြွားရောက်ပြီးတော့ဒီသကဝိုင်းကြီးမြင့်ပေးတဲ့အတွက်လည်းပဲကျေးဇူးအထူးပဲတင်ရှိပါတယ်ဗျာတခါကြီးတွေနဲ့တွေ့ရတာလည်းဥစဉ်တော့ဝန်တာပါတယ်မှန်ပါဗျာကျေးဇူးလေးကျေးဇူးတင်ပါတယ်နောက်လည်းအလင်းအသင့်တို့ရွှေတော်တို့ဆက်သွယ်ပြီးတော့မေးများစုံစမ်းကြရှင်မေးပါမယ်ဗျာကောင်းပါတယ်ကျေးဇူးကိုကြီးပါတယ်ဗျာအခုဆက်ပြီးသတင်းဆောင်မတစ်ပုဒ်ကိုထုတ်လွှင့်ပေးပါမယ်။တဝဲမြို့ကသမိုင်းဝင်ရွှေတောင်စားစီရီယိုကိုပင့်ဆောင်မှုအတွက်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှူးကြီးမဲအောင်လိုင်ပါဝင်လှူဒန်းပြီးကြေးပိတ်တာချင်း13,000ကျော်နဲ့သုံးလုံးနေတဲ့ကြေးခေါင်းလောင်းတော်ကြီးကိုလာမယ့်မေလမှာအပိသက်တော်မှာဖြစ်ပါတယ်။ကိုနေသွေးကတင်ပြထားပါလိမ့်ရှင်။မန္တလေးမြို့ချမ်းမြသာစီမြို့နယ်တံပဝူရီရက်ကွဲကတောင်စစ်တဲကျောင်းတိုက်မှာကြေးပိတ်တာ13,000ကျော်နဲ့သုံးလုံးနေတဲ့မဟာဝိဇယခေမတီတလနှိပ်ဘူးသားဂေါတမဟာခေါလောင်းတော်ကြီးကိုပြီးခဲ့တဲ့2014ခုနှစ်ဇွန်လကနေစတင်သွန်းလုပ်ခဲ့တာဖြစ်ပါတယ်။တဝဲမြို့ရွှေတောင်သားစီရီတော်မြတ်ကြီးရဲ့250ပြည့်အထိတ်အမှတ်နေနဲ့ပူတော်သွန်းလောင်းတာပေါ့လေ။ကာချုပ်ကြီးမင်းအောင်လိုင်ဟာကျွန်တော်ကြီး9တန်းလှူရပေါ့။ဂျန်တဲ့ကြီးတွေကတော့တဝဲသူတဝဲသားတွေအဲစုပေါင်းပြီးတော့ထူကြတဲ့ကြီးတွေပေါ့။အဲ့ဒါတွေကတော့တန်တော်တော်များပါလား။ဒုတိယကမ္ဘာစစ်ပြီးနောက်ပိုင်းမြန်မာနိုင်ငံမှာတွန်းလှုပ်တဲ့ခေါင်းလောင်းတွေထဲမှာအခုခေါင်းလောင်းဟာအကြီးဆုံးဖြစ်ပြီးခေါင်းလောင်းရဲ့ထူးခြားချက်ကိုခေါင်းလောင်းဥဆောင်တွန်းလှုပ်နေတဲ့ပန်တီးပညာရှင်ကိုအောင်တန်းမော်ကရှင်းပြပါဗျ။ဒီခေါင်းလောင်းကြီးကကျွန်တော်ထုတ်လုပ်ထားတဲ့ပုံစံကကျွန်တော်တို့မြန်မာရိုးရာခေါင်းလောင်းပညာအစ်စ်ပေါ့။ဘယ်ဒီပြင်ကျွန်တော်တို့ဟိုခေချံဂလိုင်းနေလို့ဗါတွေလို့ပုံစံမျိုးမဟုတ်ဘူး။ကျွန်တော်တို့မြန်မာတို့ရခေါလောင်းပုံစံရဲ့အတိအကျထုတ်ထားတယ်အဲအဲ့တစ်ချက်ထူးခြားတယ်ဒီခေါလောင်းကြီးကိုရွှေတဂုံဖျားမှာတာယာဝရီမင်းလူတန်းခဲ့တဲ့ခေါလောင်းကညမာမှုအမှုပညာလက်ရတွေကိုဆန်ထားပြီးကျွမ်းကျင်လှုပ်တာ300ကျော်နဲ့အချိန်တစ်နှစ်နီးပါးကြာသွန်းလှုပ်ခဲ့တာဖြစ်ပါတယ်လာမဲလာထဲမှာခေါလောင်းကြီးကိုအပီးသက်သွန်းလှုပ်မှာဖြစ်ပါတယ်အဲ့ဒီနောက်ခေါလောင်းပေါ်မှာပထန်းစာတွေရေထိုးသွားမှာဖြစ်ပြီးတဝဲမြို့တမိုင်းဝေရွှေတောင်စားစီရီတော်ကိုပေးဆောင်သွားမှာဖြစ်တယ်လို့ဆိုပါရယ်ခေါလောင်းကြီးသွန်းလုံးလူတန်းနဲ့ကုန်ကြငွေဟာကျပ်သိန်း4,000ကျော်ဖြစ်တယ်လို့လည်းသိရပါတယ်ခင်ဗျာရှမ်းပြည်နယ်တောင်ပိုင်းကအင်းလေးကန်တဲ့ကိုရေရောက်တဲ့အဓိကရေတုံလောင်ရဖြစ်တဲ့အင်းကောင်းဆယ်မှာရေတဖြည်းဖြည်းခန်းချောက်လာတဲ့အတွက်အင်းလေးကန်တဲ့ကိုရေစီးဝင်မှုနည်းပါးလာတယ်လို့သိရပါတယ်ကိုကျော်စောဝင်းကတင်ပြထားပါတယ်ရှင်ဟဲဟုံးမြို့နယ်ကအင်းကောင်ဆဲကို1962ခုနှစ်ကတိစောက်ခဲ့တာဖြစ်ပြီးအင်းလေးကန်တဲ့ကိုအဓိကစီးစင်းနေတဲ့ရေဝင်တဲ့ချောင်း12ခုထဲမှာတစ်ခုအပါဝင်ဖြစ်ပါတယ်။အင်းကောင်ဆဲလွတ်လိုက်တဲ့ရေတွေဟာရေပယ်ရွာကိုဖျက်ပြီးအင်းထဲကိုစီးဝင်သွားတာဖြစ်ပါတယ်။အင်းကောင်ဆဲမှာရေထွက်ပေါက်99ပေါက်ရှိပေမဲ့နှုံးမြေတွေကြောင့်ရေထွက်ပေါက်တွေနည်းလာပြီးအင်းလေးကန်တဲ့ကိုရေရောက်ရှိမှုနည်းလာပါတယ်။အကုန်လုံးတရားရေတွေပါတယ်လေအင်းထဲသွားတယ်။ဒီကလည်းအခုရည်အနေသာပြီရည်ထွက်ပေါက်90လောက်ရှိတာတပြည့်နဲ့ပိတ်ဆို့လာပြီနှုံးနေပို့ပြီးပိတ်ကုန်တာအင်းကောင်းဆယ်ကိုဟဲဟိုးဒေတာကပြည်သူတွေအဓိကမှီခိုနေတာဖြစ်ပြီး
အင်းလေးကန်တဲ့ကိုအဓိကစီးဝင်တဲ့ရေဝင်ပေါက်တစ်ခုလည်းဖြစ်ပါတယ်ဆယ်လောက်ကြတော့ခေါင်းတာပေါ့ဒီဆယ်ကြီးတိတ်မခိုးသေးတော့ဒီမှာစိတ်ကွက်ရတဲ့အချင်းပြီးတယ်အခွက်စိတ်ကွက်ရတဲ့ရေကတော်တော်ဆားလာပြီဒီမှာရေအနေတော့တော့ရေရဲ့ area ကျင်းလာတယ်မြေရဲ့ area ကျေလာတယ်ပြောလို့ဒီချိန်တော့ဆွေးရနေတဲ့တားနိုင်မရှင်ခင်ဗျပြန်ကုတ်ချက်ပြီးလို့ပူကုန်းမူရထွေအားကောင်းလာမလားလို့နောက်ပြီးတော့မှဒီတော့တောင်တိပိနေတဲ့ခင်လူအိမ်အများလာတော့တော့တောင်တိပိနေတယ်မရှိသေးတဲ့တော့ဒါဒီလေကြည်ထွေအားကျော်သွားလို့လားကျွန်တော်အမြင်ပြမရှိပါဘူးအဲ့ဒီစက်တဝိုက်ကတောင်မော်ရီမှာဒေတာကန်တောင်သူတချို့ကတစ်တော့ခုတ်တာများလာသလိုတောင်ရဆိုင်ပြိုးမှုတွေများလာတဲ့အတွက်လဲဆယ်တဲကိုနှုံးမြေတွေတဖြည်းဖြည်းပိုဝင်လာတယ်လို့သိရပါဗါ။အင်းကောင်းဆယ်ပတ်ဝန်းကျင်မှာတစ်တော့ပြုံးတိလာပြီးမိုးတွေမှာနှုံးမြေတွေဆယ်တဲကိုကျလာတာကြောင့်ဆယ်ဧရိယာဟာတဖြည်းဖြည်းကျဉ်းလာပါဗါ။တကယ်တော့ဆိုအဲ့ဒါဒီတစ်တော့မြေတွေပဲနားလည်မှုတွေနဲ့ပေးဆိုင်နေရဥပမာဆိုပါဦးကဟိုဟာရွာထဲမှာပတ်ဆံချမ်းသာတယ်စေကတော့တစ်တော်မြည်ပြီးလှုပ်လိုက်တယ်အဲဒီလိုလုံရင်းလုံရင်းနဲ့ကုန်းကုန်းတာအဲ့လိုမျိုးဖြစ်ကုန်တာဆိုတော့အဲ့ဒီဂျောမှာမတားသေးရဟာဒီဆေရနောက်ပိုင်းရေကိုငေါ့မှာအဲ့အင်းခေါင်းကဒုက္ခရောက်ဒါကြီးပိတ်သွားပြီဆိုမှတော့ရေကတဖြည်းဖြည်းနည်းဖို့ပဲရှိတော့ဒီကရေထွက်လာကောင်းမှာအင်းလေးမှာသွားထွက်မှာလေတကယ်တော့အင်းလေးကတော့တကယ်တော့ तू ကတော့အောက်ပိုင်းကတော့ဒိုက်ကြီးမှော်ကြီးဆဲလို့တာရပါတယ်လှုပ်ထားတာမော်တော်လန်နိုင်ငံခြားခီးတွေကြီးဖို့လှုပ်ထားပြီပါလေဒီကဝင်ရေကိုဒီကပိတ်နေတယ်လို့ဆိုတော့ကြာတော့ဗာခေါ်မယ်ကုန်းတွေတိမ်ပေါ်လာမှာပေါ့အင်းကောင်းဆယ်တဲကိုနှုံးမြေတွေအဓိကစီးဝင်လာတဲ့လမ်းကြောင်းဟာလက်ဝဲဘက်ပဲပေါ်ချောင်းနဲ့လက်ရဘက်မိုးကောင်းချောင်းနှစ်ချောင်းကမိုးရင်းကာလမှာနှုံးမြေနဲ့အတူစီးဆင်းလာတာဖြစ်ပါတယ်အင်းကောင်းဆယ်ဟာငကိုမူလဧရိယာရဲ့သုံးပုံတစ်ပုံသာကြန့်ရှိပြီးကြန့်တဲ့ဧရိယာတွေဟာကုန်းမြေတွေဖြစ်ကုန်တာကိုတွေ့ရပါတယ်ခင်ဗျာအခုဆက်ပြီးရခိုင်တိုင်းဒေသဘာသာစီစဉ်ကိုထုတ်နေပေးမှာပါမြေပုံမြို့နယ်မှာအောင်တကွန်တင်မောနစ်မြုပ်ခဲ့မှုနဲ့ပတ်သက်ပြီးပြည်နယ်လွှတ်တော်ကအစီရင်ခံစာထုတ်ပြန်သွားမယ်အကြောင်းမြန်မာဘာသာစာရန်ထုတ်တင်မြထားပါတယ်ရှင်။ဗြိခရီမဲလာစေသွန်ရနင်းကမြေပုံမြို့နယ်မှာနိုင်မှုခရီအောင်တခွန်သွန်ဖို့အမဲသွန်နဲ့ပတ်သက်ပြီးပြည်နယ်လွှတ်တော်ကကွန်ဆန့်စုံစမ်းခရီအစီရင်ခံစာကိုပြည်နယ်လွှတ်တော်ကျောင်းပါရှိမှာပြည်သူတိကိုရှားပရပီလာဖို့လို့တည်ရပါတယ်။လာရှိအချိန်မှာရောင်းအစီရင်ခံစာကိုပြည်နယ်လွှတ်တော်ဥက္ကဋ္ဌနဲ့ပြည်နယ်အစိုးရအဖွဲ့ပါသို့ဧပြီလ10ရက်နေ့က people therapy verified တယ်လို့ prene လွတ်တော့ကိုစလေးလေး price concern စိတ်ဆီရဲ့အခါမှာလေးပါဝင်ခါရီဥအောင်မရကျော်က proper ပါတယ် serum cancer ကတော့ from လွတ်တော့ကြောင့်ပါရီကြောင့်ပါရီရှင်ကတော့လွတ်တော့မှာစားလို့ရစီရင် cancer ကိုတောင်းတရစီရင် cancer ကို paper ရဆိုပြီးသူတို့ရှာမိတာ price ပေါ့ပါအတိအင်းကတော့ပြီးသူတို့ကိုရှာပြရတဲ့အတိအင်းအနေနဲ့ကတော့ပဲတော့လုပ်ဖက်ဖို့မဟုတ်ပါဆက်လက်တော်မှာပဲလက်တော်ကြောင်းပါတယ်ရှင်အပေးရရှောင်းအောက်တော့ပေါ့ကိုစီစီတော့လောက်ထားရပါတယ်။ပေါ့ပေါ်နိုင်မုံမကိစ္စနဲ့ပတ်သက်ပြီးပရီနေအစိုးရဖွဲ့ကဦးစီးမနာစုံစမ်းစိတ်ဆုမှုတွေကိုလောက်ခရလို့လည်းသိရပါတယ်။ရေလေးတော့အစိုးရဖွဲ့ရဲ့အစီအော်ခန်းစာမှာလာရှိမေဘရွန်ပကတိအခရီနေနဲ့ကွေးလေးနေပြီးကအခုအချိန်မှာပရီနေလွတ်တော်ကစုံစမ်းခရတဲ့အစီအော်ခန်းစာမှာအစိုးရအစီအော်ခန်းစာထိမှမပေါဝန်ခရတဲ့အရှာလာတိအများကြီးပါရှိရလို့ဦးအောင်မကျော်ကအခိုင်အမာပြောဆိုပါတယ်။ပြင်းလေလွတ်တော်ကနေပြီးကသွန်ဖုန်နိုင်မှုနဲ့ပတ်သက်ပြီးဧပြီလ2ရက်နေ့ကနေခနေရနေ့အထိမြေပုံပေါတော့စိတ်တွေတောင်ကုန်းနဲ့ကြောက်ဖူမိုတီကိုလာရောက်ပြီးကစုံစမ်းခါစော်ဖိုက်တယ်လို့လည်းသိရပါဗျ။ဒီညအတွက် RFA ရုံမြင့်တန်ညာစီစဉ်နေလဲဒီမှာရင်ပြီးဆုံးပါပြီ။ကြည့်ရှုကြတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။